Chetoni ma ba kaung ju ri shi le. Chetoni ga cancer, twirin taja de ne asa yin lan ja opo ma belo tat yaw mu ri shi le. Chetoni ye so ju ri ga ba ri le. Batu ri ga Chetoni ko shaung tin le. Di phi ri ko ti bu video ko a song thi chi lai ja aw khamya. Chetoni ri ga si tat ta de. Aya da shi de. Hin nai ma a lwe de ku the thong lu ya de. Sa de a chang chet de chang lu chai mya ba de. Di do ကျက်သွန်နီတွေမှာကျန်းမာရေးအတွက်ပါကောင်းကျိုးတွေရှိမလဲ။နံပါတ်၁အဟာရဓာတ်ကျွဲဝါခြင်း။ကျက်သွန်နီတွေကဗီတာမင်စီ၊ဗီတာမင်ဘီ၆၊ဖိုလိတ်၊ပိုတက်ဆီယမ်စတဲ့ဓာတ်တွေကျွဲဝါပါတယ်။ဒါနဲ့မကသေးပဲပုံမှန်အရွယ်အစားရှိတဲ့ကျက်သွန်နီတစ်လုံးမှာဆိုရင်၄၅ကယ်လိုရီလောက်ပဲပါဝင်တာကြောင့်ကယ်လိုရီနည်းပြီးအဟာရဓာတ်သိပ်သီးတဲ့အစားအစာဖြစ်ပါတယ်။နံပါတ်၂အန်တီအောက်
ခေါ်တဲ့ antioxidant အမျိုးအစားအနည်းဆုံး18မျိုးလောက်ပါဝင်ပါတယ်။ကျက်သွန်နီတွေမှာ anthocyanin လို့ခေါ်တဲ့ဓာတ်ပေါင်းပါဝင်ပြီးဒီဓာတ်ပေါင်းဟာဆီးချိုနဲ့အချို့သောကင်ဆာတွေကိုကာကွယ်ရမှာအထောက်အကူပြုပါတယ်။အထူးသဖြင့်တော့အစာအိမ်နဲ့ဥမာကြီးကင်ဆာတွေပါ2015ခုနှစ်မှာပြုလုပ်တဲ့လေလာဆန်းစစ်မှု26ခုမှာကျက်သွန်နီသို့မဟုတ်ကျက်သွန်ပြူစားပေးခြင်းကအစာအိမ်ကင်ဆာဖြစ်ပွားနိုင်ခြေကို22ရာခိုင်နှုန်းလျှော့ချပေးနိုင်တယ်လို့ဆိုထားပြီး2014ခုနှစ်မှာပြုလုပ်တဲ့လေလာဆန်းစစ်မှု16ခုမှာဥမာကြီးကင်ဆာဖြစ်နိုင်ခြေကို15ရာခိုင်နှုန်းလျှော့ချပေးနိုင်တယ်လို့ဆိုထားပါဗျ။ဒါတွေမကသေးပဲကင်ဆာတွေရဲ့ကြီးထွားမှုကိုဟန်တားနိုင်ပြီးမျိုးဥအိမ်ကင်ဆာရဲ့ပြန့်နှံ့မှုကိုလည်းနှေးကွေးစေတယ်လို့ဆိုပါဗျ။နံပါတ်3နှလုံးကျန်းမာရေးကိုကောင်းမွန်စေခြင်းကျက်သွန်နီတွေကရောင်ရမ်းမှုကိုလျှော့ချနိုင်ခြင်းသွေးရင်းကိုလက်စထရောလေဗယ်ကိုကျသေခြင်းစတဲ့ဓာတ်သတ္တိတွေရှိရာကြောင့်နှလုံးကျန်းမာရေးကိုအထောက်အကူပြုပါတယ်ကျက်သွန်နီတွေမှာခွာစတင်လို့ခေါ်တဲ့ flavonoid antioxidant ဓာတ်ပေါင်းအများပြားပါဝင်ပြီးသူကလည်းသွေးပေါင်ချိန်ကိုထိန်းညှိရမှာအထောက်အကူပြုပါတယ်ဒါနဲ့မကသေးပဲခွာစတင်ကသွေးရင်းသကြားဓာတ်ကိုလည်းထိန်းညှိနိုင်တယ်လို့အချို့လေ့လာတွေ့ရှိချက်တွေမှာဖော်ပြထားပါတယ်နံပါတ်4အယိုးသိပ်သည်းဆကိုမြင့်တင်ပေးနိုင်ခြင်းသို့မဟုတ်အယိုးပေါင်းမှုကိုလျှော့ချနိုင်ခြင်းသွေးဆုံးသွားတဲ့အချိန်မှာအမျိုးသမီးတွေရဲ့အယိုးသိပ်သည်းဆကပုံမှန်ထက်ပိုပြီးလျော့ကျလာပါတယ်။ဒါပေမဲ့ကျက်သွန်နီကဒါကိုအထိုက်လျောက်ဟန်တားနိုင်ပါတယ်။2009ခုနှစ်နဲ့2016ခုနှစ်မှာသွေးဆုံးတဲ့အမျိုးသမီးတွေကိုလေလာဆန်းစစ်မှုပြုလုပ်တဲ့အခါကျက်သွန်နီပိုဆားတဲ့အမျိုးသမီးများရဲ့အယိုးဟာပိုမိုသိပ်သည်းနေတာကိုတွေ့ရပါတယ်။နံပါတ်5ယောဂပိုးများကိုသေစေနိုင်ခြင်းကျက်သွန်နီကလူကိုဒုက္ခပေးလေရှိတဲ့ဘက်တီးရီးယားပိုးတွေကိုတိုက်ထုတ်နိုင်ပြီးသူတို့ဖြင့်အရေပြားနဲ့အစာအိမ်ကိုတိုက်ခိုက်တဲ့ဘက်တီးရီးယားတွေရဲ့ရန်ကကာကွယ်ပေးပါတယ်။ဒါဆိုရင်ကျက်သွန်နီရဲ့ဆိုးကျိုးတွေကဘာတွေရှိမလဲ။ကျက်သွန်နီကပူတဲ့သဘာဝရှိတာကြောင့်သူဖြတ်တန်းသွားတဲ့လမ်းကြောင်းတစ်လျှောက်ကိုဆိုးကျိုးရှိစေနိုင်ပါတယ်။ကျက်သွန်နီက irritable bowel syndrome လို့ခေါ်တဲ့ဥလမ်းကြောင်းယောဂတစ်မျိုး၊ GERD လို့ခေါ်တဲ့စခြင်းပြန်ယောဂစတဲ့ယောဂတွေကိုပိုဆိုးစေနိုင်ပါတယ်။ဒါကြောင့်ဒီယောဂတွေရှိတဲ့လူတွေအနေနဲ့ကျက်သွန်နီကိုရှော့စားပေးသင့်ပြီးအကယ်၍ယောဂရန်ဆိုမယ်ဆိုရင်တော့ကျက်သွန်နီကိုရှောင်သိရင်ရှောင်ရမှာပါအချို့သူများမှာတော့ကျက်သွန်နီနဲ့တက်မတဲတာလည်းဖြစ်နိုင်ပါတယ်ကျန်းမာရေးကိုကြီးကြီးမားမားထိခိုက်စေတာမျိုးမဟုတ်ပေမဲ့ကတွင်းနဲ့နန်းနာလှီးတဲ့အခါမှာမျက်လုံးဆက်တာစတာတွေကလည်းကျက်သွန်နီရဲ့ဆိုးကျိုးထဲမှာထည့်သွင်းရမှာဖြစ်ပါတယ်အခုကျက်သွန်နီရဲ့ကောင်းကျိုးဆိုးကျိုးတွေကိုသိသွားပြီဆိုတော့စနွေးရဲ့ကောင်းကျိုးဆိုးကျိုးတွေကိုသိဖို့နောက်ထပ်ဗီဒီယိုတစ်ခုနဲ့တင်ဆက်ပေးထားတာဖြစ်လို့ comment နဲ့က link ကနေတွားရောက်ကြည့်ရှုနိုင်ပါတယ်ခင်ဗျာ dr.beast ရဲ့ပရိသတ်တွေအားလုံးစိတ်ချမ်းသာပြီးကိုကျန်းမာကြပါစေခင်ဗျာ